မီကတော့ပို့ပြီးတော့လင်းအားကောင်းလာပြီဖြစ်ပါတယ်ကျွန်တော်ဘေးရတစ်ခုဖွင့်ကြည့်မှာဖြစ်ပါတယ်တော်တော်လေးလင်းအားကောင်းတာကိုတွေ့ရမှာဖြစ်ပါတယ် Hi အားလုံးပဲမင်္ဂလာပါဒီနေ့တော့ lead acid battery တွေပြည့်ရင်မပြတ်ထုတ်ပဲနဲ့ပြန်ပြီးတော့ပြင်သုံးတဲ့နည်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါဦးTake Uni YouTube channel ကနေຫນွေထွေးစာကြိုဆိုပါတယ်ဒီမှာဘက်ထရီအားနည်းနေတဲ့ဓာတ်မီလေးတစ်လုံးရှိပါတယ်ဒီမှာလင်းတော့လင်းပါတယ်အကြာကြီးထုံးမယ်ဆိုရင်ခဏလေးနဲ့အားကုန်သွားတာဖြစ်ပါတယ်အထူးသဖြင့်ဒီဘက်ဒီဘေးရမီးကိုသုံးမယ်ဆိုရင်ခဏလေးနဲ့အားကုန်သွားတာဖြစ်ပါတယ်ဒီမှာမီးမိန်သွားတော့တွေ့ရှိရမှာဖြစ်ပါတယ်အဲ့တော့ဒီလိုဓာတ်မီးလေးမပြတ်ထုတ်ပဲနဲ့ပြန်ပြီးတော့သုံးလို့ရအောင်သူ့ဘက်ထရီလေးကိုမိုးရေလေးဖြည့်ပြမှာဖြစ်ပါတယ်ဒီမှာမီးအားတော်တော်လေးမိန်သွားပြီဖြစ်ပါတယ်မီးခလုတ်လေးပြန်ပိတ်လိုက်ပါမယ်ဒီဟာလေးကတော့ဘက်ထရီဝါတာလို့ခေါ်တဲ့မိုးရေဖြစ်ပါတယ်စကူလေးတွေဖြုတ်လိုက်မှာဖြစ်ပါတယ်မှာစကူလေးနှလုံးရှိပါတယ်ခလုတ်လေးကိုလည်းဖြုတ်ထုတ်လိုက်တာဖြစ်ပါတယ်ပြီးရင်ဓာတ်မီးလေးကိုခွာလိုက်မှာဖြစ်ပါတယ်ဒီဆိုလာလေးကိုအရင်ဖြုတ်ထုတ်ရမှာဖြစ်ပါတယ်ကိုယ်နဲ့ကတ်ထားတာဖြစ်ပါတယ်ဒီဆိုလာလေးကိုဒီမှာဘက်ထရီလေးတွေ့ရမှာဖြစ်ပါတယ်ဒီဘက်ထရီလေးကိုဘူအားတစ်ချက်တိုင်းခြင်းမှာဖြစ်ပါတယ်မှာ digital meter လေးရှိပါတယ်မီတာကို20 volt DC မှာထားလိုက်မှာဖြစ်ပါတယ်ဘက်ထရီကတော့ 4.17 volt 4 volt ကျော်လေးရှိတာကိုတွေ့ရပါတယ်ဘက်ထရီလေးကိုဖြုတ်ပြီးတော့မိုးရေလေးဖြည့်ပေးမှာဖြစ်ပါတယ်ဘက်ထရီလေးကိုဖြုတ်လိုက်မှာဖြစ်ပါတယ်ပြီးရင်ဒီဘက်ထရီဖုံးလေးကိုဖြုတ်လိုက်မှာဖြစ်ပါတယ်ပြီးရင်ဒီအောက်ကတည်ဖုံးလေးကိုလည်းဖြုတ်ပေးမှာဖြစ်ပါတယ်ပြီးရင် C2 အလေးနဲ့ဒီဘက်ထရီအတွက်မိုးရေလေးကိုဖြည့်ပေးမှာဖြစ်ပါတယ်ဒီမှာ C2 syringe လေးရှိပါတယ်ဒါကိုဒီမိုးရေလေးကိုစုပ်ထုတ်ပြီးတော့ဘက်ထရီထဲထည့်ပေးမှာဖြစ်ပါတယ်ဆေးရည်လေးကိုဒီ syringe လေးနဲ့စုပ်ထုတ်မှာဖြစ်ပါတယ်ပြီးရင်အဲ့လေးတက်ပြီးတော့ဘက်ထရီထဲထည့်ပေးမှာဖြစ်ပါတယ်ပြီးရင်ဘက်ထရီထဲကိုဖြည်းဖြည်းချင်းထည့်မှာဖြစ်ပါတယ်ဖက်ပြီးပါရင်နောက်တစ်ဖက်ထည့်မှာဖြစ်ပါတယ်ပြေးသွားပါပြီပိုတဲ့ဟာလေးကိုဘူးထဲပြန်ထည့်လိုက်ပါတယ်ရှမ်းသွားတဲ့ဒီမိုးရေလေးတွေကိုပြန်စုပ်ထုတ်မှာဖြစ်ပါတယ်
အားသွင်းတဲ့ချိန်ရှန်ထွက်လာမှာစိုးတဲ့အတွက်ကြောင့်မလို့နည်းနည်းလေးပြန်ဆုပ်ထိုးလိုက်မှာဖြစ်ပါတယ်ထဲကပလိတ်ပြားတွေမြုပ်ယုံတော့ပဲထဲရမှာဖြစ်ပါတယ်ပြီးရင်ဘက်ထရီဖုံးလေးတွေကိုပြန်ပြီးတော့ပိတ်ပြီးမှဖြစ်ပါတယ်ပြီးရင်ဒီဖုံးလေးကိုလည်းပြန်ပြီးတော့ပိတ်ပြီးမှဖြစ်ပါတယ်ပြီးရင်မီတာလေးနဲ့ဘိုးတစ်ချက်ပြန်တိုင်းကြည့်မှဖြစ်ပါတယ်လေးဘိုးကြော်လေးရှိနေတာကိုတွေ့ရပါတယ်ပြီးရင်ဒီဘက်ထရီလေးကိုအားသွင်းကြည့်မှဖြစ်ပါတယ်ဒီဖုံးအားသွင်းတော့ဖုံးအားသွင်းကျူကနေပဲဘက်ထရီကိုအားပြန်သွင်းမှဖြစ်ပါတယ်ပြီးရင်ဘက်ထရီအပေါင်းလုံးမှာညက်ကလေးလေးနဲ့တပ်ပြီးတော့အားသွင်းမှဖြစ်ပါတယ်ဘက်ကတော့အပေါင်းဖြစ်ပါတယ်ဘက်ကတော့အနှုတ်ဖြစ်ပါတယ်ဒီတောင်းလောက်အားသွင်းထားခြင်းမှာဖြစ်ပါတယ်မိနစ်20လောက်အားသွင်းပြီးတဲ့အခါမှာဘက်ထရီဘူးအပြန်တိုင်းခြင်းမှာဖြစ်ပါတယ်4.8 volt ချိုလေးရှိတော့တွေ့ရပါတယ်အဲ့တော့အားသွင်းတာကိုရလိုက်မှာဖြစ်ပါတယ်အားပြည့်ပြီလို့ယူဆတဲ့အတွက်ကြောင့်မလို့အားသွင်းတာကိုရလိုက်မှာဖြစ်ပါတယ်ဘက်ထရီဒီတိုင်းလေးပဲထပ်တိုင်းခြင်းမှာဖြစ်ပါတယ်ဘက်ထရီက 4.36 ဗို့လောက်တက်လာတာကိုတွေ့ရပါတယ်အဲ့ဒါတမီမှာပြန်ပြီးတော့တက်ဆင်ကြည့်မှာဖြစ်ပါတယ်တမီရဲ့ဂျိုးနေကိုဘက်ထရီအပေါင်းမှာပြန်ပြီးတော့ခဲဆော်ပြီးမှာဖြစ်ပါတယ်တမီရဲ့နှစ်ရောင်ဂျိုးတော့ဘက်ထရီရဲ့အနှုတ်မှာပြန်ပြီးတော့တက်ဆင်ပြီးမှာဖြစ်ပါတယ်ပြီးရင်တမီကိုပြန်ပြီးတော့တက်ဆင်ပြီးမှာဖြစ်ပါတယ်ပြီးစကူလေးတွေပြန်ပြီးတော့တပ်ပေးမှာဖြစ်ပါတယ်ပြီးခလုတ်လေးကိုပြန်ပြီးတော့တပ်ပေးမှာဖြစ်ပါတယ်ပြီးဖွင့်ကြည့်မှာဖြစ်ပါတယ်တမီကတော့ပို့ပြီးတော့လင်းအားကောင်းလာပြီဖြစ်ပါတယ်ကျွန်တော်ဘေးရတစ်ခုကိုဖွင့်ကြည့်မှာဖြစ်ပါတယ်တော်တော်လေးလင်းအားကောင်းတာကိုတွေ့ရမှာဖြစ်ပါတယ်ပြီးတော့ဒီတစ်ခါအကြာကြီးလင်းတာကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်ဘက်ထရီမိုးရည်လေးကိုပြန်ပြီးတော့ဖုံးပိတ်ထားလိုက်မှာဖြစ်ပါတယ်ဒီမှာကြာကြီးဖွင့်ထားပေမဲ့လည်းတမီကတော့လုံးဝမိတ်မသွားဘူးဖြစ်ပါတယ်ပြန်ပြီးတော့ပိတ်လိုက်ပါမယ်ဆိုတော့လင်းအားနည်းနေတဲ့ဒီတမီလေးကိုကျွန်တော်ပြုပြင်လိုက်တာအားလုံးအဆင်ပြေသွားပြီဖြစ်ပါတယ်အဓိကတော့တမီရဲ့ဘက်ထရီထဲကိုဘက်ထရီဝါတာလို့ခေါ်တဲ့မိုးရည်လေးဖြည့်ပေးလိုက်တာဖြစ်ပါတယ်အခုတော့ဒီတမီလေးကိုပြစ်ထုတ်စရာမလိုတော့ပါဘူးပြန်ပြီးတော့အသုံးပြုလို့ရပြီဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲ
လာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့